ိုရာလွတ်မြောက်ရေးတမတော် PSAF TNA တွေကတက်တော့ပြုံးတိမှုကိုကောက်ွယ်ဖို့ရှားပါတရိစံနဲ့ရေအရင်မြစ်ထိမ့်တိမ့်နိုင်ဖို့အတွက်တက်တော့ကျိုးဝိုင်းနယ်မြေတွေတမတ်ပြီးလှုပ်ဆောင်နေပါတယ်ဒီအကြောင်းအပြည့်စုံကိုအမရတင်ဆက်ပေးထားပါတယ်အခုလိုလှုပ်ဆောင်တာကဒေသအတွင်းမှာရှိတဲ့အဖွဲ့အစည်းတွေနဲ့ပဋိပက္ခဖြစ်အောင်နယ်မြေရယူလိုမှုနဲ့လှုပ်ဆောင်တာမျိုးမဟုတ်ပဲဒေသခံတွေအပေါ်ကြားရောက်လာနိုင်တဲ့ရေပြက်လက်မှုပြဿနာတွေနဲ့အခက်အခဲတွေကိုဖြေရှင်းနိုင်ဖို့လှုပ်ဆောင်တာမျိုးဖြစ်တယ်လို့တန်အမျိုးသားလွတ်မြောက်ရေးတက်မတော် PSLF TNL သတင်းနဲ့ပြန်ကြားရေးတာဝန်ခံဒုဗိုလ်မှူးကြီးမိုင်းအိုက်ကျော်ကပြောပါတယ်ဒီအခါကြီးရချက်ကတော့ကျွန်တော်ကျွန်တော်တွေ့ဒီကျွန်တော်မြည်ဦးထားရလည်းမဟုတ်ကျွန်တော်မြည်ထားရလည်းမဟုတ်ဘူးနော်ဒါတော့ဒီကျွန်တော်ထိမ့်နေတယ်ဆိုတာလည်းဒီရွာသားတွေရောဒီတခါမနော်ဒီတခါလေးတွေ့ပဲကျွန်တော်ကဒီရေရှိနောင်လာမဲ့ဟာကိုဒီစိန်ခေါ်မှုတွေဆိုတော့ကျော်လာနေအောင်ကျွန်တော်ကဒီဆောင်ရွက်ပြတာဖြစ်တယ်ဒီဒီအဆက်ကျွန်တော်ဒီအဖွဲ့အနေနဲ့တိုင်းလာလည်းမဟုတ်ဘူးကြီးရွာတွေတွေ့ကျွန်တော်ထိမ့်နေတော့ပြတာပဲဖြစ်တာပေါ့ဒီဒီပြပခအစင်းလာတော့အလမူဒီစေတနာဒီလူမျိုးတကူတကူနဲ့အလမူရောရေးပြီးမှလောက်တော့မဟုတ်ဘူးတတော်ကျိုးဝိုင်းနယ်မြေတွေတတ်မှတ်ဖို့အတွက်ပြီးခဲ့တဲ့2000ခုနှစ်ကလေးကဒေသခံတွေနဲ့တွေ့ဆုံခဲ့ပြီးပညာပေးဆွေးနွေးမှုတွေကိုလှုပ်ဆောင်ခဲ့တယ်လို့2022ခုနှစ်အရောက်မှာတော့လုပ်ငန်းအကောင့်ထဲပေါ်ဆောင်ရွက်နိုင်ခဲ့တယ်လို့ PSLF TNL ပြောရေးဆိုခွင့်ရှိသူကပြောပါတယ်ဒီလိုလှုပ်ဆောင်နေတဲ့တခြားတစ်ဖက်မှာတော့ကချင်လွတ်လပ်ရေးတပ်မတော် KIO KIA တပ်ဖွဲ့ဝင်တွေက PSLF TNL ကသတ်မှတ်ထားတဲ့မိုးမိတ်နဲ့မိုင်းတုံမြို့နယ်ထဲမှာရှိတဲ့တစ်တော်ကျွန်း area တွေအတွင်းကဆိုင်းဘုတ်တွေကိုလည်းပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာလာရောက်ဖျက်ဆီးခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေကိုကိုးကားပြီး PSLF TNL ကပြောပါတယ်အဲ့ဒီပြဿနာတွေကိုဖြေရှင်းဖို့အတွက်နှစ်ဖက်အဖွဲ့အစည်းတွေရဲ့သက်ဆိုင်ရာဒေသအလိုက်ဆက်ဆံရေးရုံးတွေကနေဆွေးနွေးလှုပ်ဆောင်သွားဖို့မေလ16ရက်နေ့နဲ့18ရက်နေ့ကပြုလုပ်တဲ့ PSLF TNL နဲ့ KIO KIA တို့တွဲဆောင်ဆွေးနွေးပွဲမှာသဘောတူညီခဲ့ကြတယ်လို့ KIO KIA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကပြောပါတယ်။ဒါလည်းလေအကုန်လုံးပြာမင်းမညိနိုင်ပြာမင်းမချင်းချင်းဖြည့်ရှိမမကိုကတော့ဆက်လက်ပြီးမှအဲ့ဒါမျိုးပြဿနာတွေမရှိအောင်ကျော်ရုပ်ပေါ့နော်ဥမာဒီစစ်ဆန်ရေးယုံစစ်ဆန်ရေးအရာရှိအဲ့ဒါနဲ့ထိတူပြီးမှအဲ့ဒါနေနဲ့ညှိနှိုင်းပြီးမှဆောင်ရွက်ဖို့ကျွန်တော်တို့သဘောတူထားတာဖြစ်ပါတယ်။တိုင်းအမျိုးသားလူမျိုးရေးတက်မတော် PSLF TNL ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မန်တုံနမ်ဆန်ကြောက်မဲမုံမိတ်နဲ့နမ်တူစားတဲ့မျိုးနယ်လေးမျိုးနယ်ထဲမှာကျိုးဝိုင်းတစ်တော်မြေတွေကိုသတ်မှတ်လှုပ်ဆောင်နေတယ်လို့ဒုဗိုလ်မှူးကြီးမိုင်းအိုက်ကျော်ကပြောပါတယ်